Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်က simple present tense နဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်နောက်များဆိုရင် simple tense တွေကိုဖြည်းဖြည်းနဲ့ video ပေါ်မှာကျွန်တော်ဒီ video နဲ့ရိုက်ပြီးတော့တင်တော့မှာဖြစ်ပါတယ်ခင်ဗျဒီနေ့ကတော့ tense လေးနဲ့မိတ်ဆက်ပေးပါမယ် simple present tense လေးနဲ့မိတ်ဆက်ပေးပါမယ်ခင်ဗျခဲအဲ့တော့ simple present ကဘယ်ဘာကိုသုံးတယ်ဆိုလို့ရှိရင် base verb လည်းခေါ်တယ် original verb လည်းခေါ်တယ်မြန်မာမှာဆိုလို့ရှိရင်တော့ verb လို့ခေါ်ပါတယ်အဲ့ဒီ verb ကိုသုံးရပါတယ်เนาะအဲ့တော့သူကဘယ်လိုနေရာတွေမှာသုံးတယ်ဆိုတော့ဘယ်လိုအခြေအနေတွေမှာသုံးတယ်ဆိုလို့ရှိရင် daily routine ပုံမှန်လုပ်နေကြနေတိုင်းလုပ်နေကြအလုပ်တွေမှာဆိုလို့ရှိရင်သုံးတယ်နောက်ကျ habit အလေးအကျင့်တွေမှာသုံးတယ် number 3 general factအမြဲတမ်းမှန်နေတဲ့အရာရေဘူးရအဖြစ်အမြဲတမ်းမှန်နေတဲ့အရာတွေမှာသုံးတယ်ပြီးတော့အမြဲတမ်းမှန်နေတဲ့အရာတွေမှာသုံးတယ်ဟုတ်လားနော်အဲ့လိုမျိုးနေရာတွေမှာသုံးတယ်ဟုတ်လားရေဘူးရမှန်တဲ့အချက်လက်တွေမှာသုံးတယ်ပြီးတော့အမြဲတမ်းမှန်နေတဲ့နေရာတွေမှာသုံးတယ်ပေါ့အဲ့အချက်လေးချက်အပေါ်မှာမူတည်ပြီးတော့ simple present tense ကိုတည်ဆောက်ရခြင်းဖြစ်ပါတယ်ကဲကျွန်တော်က daily routine ဟုတ်လား daily routine ဆိုတာပုံမှန်နေ့စဉ်လုပ်နေကြအလုပ်တွေပေါ့ကဲအဲ့ဒါလေးကျွန်တော်ကဥပမာနဲ့ပြောမယ်နော် I go to work every day ကျွန်တော်အလုပ်ကိုနေ့တိုင်းသွားတယ်ဟုတ်ပြီနော်ဒါက daily routine နံပါတ်2ချက်က habit အလေးအကျင့် she studies English often သူမဟာတဲ့မကြာခဏဆိုအင်္ဂလိပ်စာကိုလေ့လာတယ်တဲ့ဒါလည်းverb 1ကိုသုံးထားတယ် base verb ကိုသုံးထားတယ် number 3 general fact ဟာလားဒီဘူးကအချက်လက်တွေမှာဆိုလို့ရှိရင်ဟာလားအဲ့တော့ကဘာကြီးကလုံးနေတယ်ကဘာကြီးကလုံးနေတယ်အမြဲတမ်းမှန်နေတယ်ဟာလားအဲ့တော့ကဘာကြီးအားတဲ့ဟာလားနေယူပတ်နေတယ်ဒါအမြဲတမ်းမှန်နေတဲ့အရာတွေရေဘူးရအဖြစ်ဟာ general fact ရေဘူးရမှန်နေတဲ့အရာတွေပေါ့နော်အဲ့တော့ the earth moves around the sunကဘာကြီးရတဲ့နေကိုလက်ပတ်နေပါတယ်ဒါအမြဲမှန်နေတဲ့အရာကြီးဟုတ်ပြီနော်ဒါဒီ general fact နောက်တစ်ခုကဘာလဲဆိုတော့ always to အမြဲတမ်းမှန်နေတဲ့အရာကြီးဟုတ်လား fire is hot နေက sorry မီးကပူတယ်တဲ့ဟုတ်ပါတယ်အဲ့လိုမျိုးဆိုရင်ဒါလည်းအမြဲတမ်းဟုတ်လားမီးကအမြဲတမ်းပူတယ်ဟုတ်ပြီနော် ice is coldဟာလားရေခဲကအေးတယ်အဲ့တဘောမျိုးပေါ့နော်အမြဲတမ်းမှန်နေတဲ့အရာတွေမှာဆိုလို့ရှိရင်သုံးလို့ရပါတယ်ဟုတ်ပြီနော်အားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့